ยิ้มท่อกันเลยจูซูบาเดะทีนี้ไม่เสพชินาลิกาดออแลมาอาวายังปาเมအစင်းရောင်ပါမယ်အနီရောင်ပါမယ်နိုင်ငံလေးတွေပါပထမဦးစွာတော့ကျွန်တော်တို့မြန်မာနိုင်ငံပေါ့เนาะဒုတိယကစပြီးတော့ကျွန်တော်တို့အလံလေးပါမယ်မြေပုံတည်နေရာလေးပါမယ်သူတို့ရဲ့နာမည်တွေကတချို့ကစပိန်တန်ထွဲတချို့ကအင်္ဂလိပ်တန်ထွဲတချို့ကသူ့နိုင်ငံရဲ့အတန်ထွဲဒါကြောင့်မို့ကျွန်တော်ကတော့အတန်လိုက်မထွက်ပြတော့ဘူးเนาะသူ့ရဲ့မြေပုံလေးရဲ့အလံလေးရဲ့အောက်မှာကျွန်တော်သူ့နိုင်ငံရဲ့နာမည်လေးကိုရေးထားတယ်မိတ်ဆွေတို့လိုက်ကြည့်လိုက်ပါမိတ်ဆွေဘယ်နှနိုင်ငံတည်လဲသူ့ရဲ့တည်နေရာလေးတွေဘယ်မှာရှိတယ်ဆိုတာမမ်းမိလားမသိဘူးเนาะနိုင်ငံအများစုကတော့အာဖရိကနဲ့တောင်အမေရိကနိုင်ငံတွေဖြစ်ပါတယ်ဥရောပနိုင်ငံတနိုင်ငံတော့ပါပါတယ်ကျွန်တော်တို့အမြဲတမ်းပြောတတ်တဲ့အီသီယိုးပီးယားရဲ့အလံကဒီပုံစံလေးပြီးတော့သူ့ဒီနေရာကဒီနေရာလေးမိတ်ဆွေတို့သူ့ကိုတော့ကြားဘူးမယ်သူ့ရဲ့အလံနဲ့သူ့နေရာကိုမသိလောက်ဘူးထင်တာပဲဒီလစ်ထိုနီးယားပေါ့เนาะအတန်ထွက်မှန်လားတော့မသိဘူးသူကတော့ဥရောပနိုင်ငံကပေါ့เนาะနောက်ပြီးတော့ဗမာနိုင်ငံကအာရှနိုင်ငံကကျန်တဲ့နိုင်ငံကကြတော့ကျွန်တော်တို့ခဏလုံးကပြောတဲ့အတိုင်းပဲအာဖရိကရဲ့တောင်အမေရိကနိုင်ငံကပိုများပါတယ်ဒီအယောင်၃ယောင်ကိုသုံးပြီးတော့အလံလုတ်တဲ့နေရာမှာပေါ့လေเนาะစိတ်ဝင်စားစရာတော့ကောင်းပါတယ်ဒါလည်းဗဟုသုတအနေနဲ့ပေါ့เนาะကျွန်တော်တို့ဒီနေ့ရှာတွေ့တော့အားလုံးနဲ့နည်းနည်းမျှဝေပြောပြတာပါအလံလေးတွေကိုကြည့်ပြီးတော့လေတော်တော်စိတ်ဝင်စားဖို့ကောင်းတယ်နောက်တစ်ခေါက်ကြလို့ရှင်လဲဒီလိုမျိုးအယောင်၃ယောင်နဲ့အလံလုတ်ထားတဲ့ဒီပြည်နိုင်ငံလေးတွေအကြောင်းကိုလည်းကျွန်တော်ရှာပြီးတော့ပြပြမယ်เนาะကျေးဇူးတင်ပါတယ်